အလုံးမဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေဒီတစ်ခါမှတင်ဆက်ပေးခြင်းနဲ့ဇာတ်လမ်းလေးကဖွားမေစိန်နဲ့အစာပင်ကျွေပြုစားသူလို့အမည်ရတဲ့ဇာတ်လမ်းလေးရဲ့အစဆုံးပဲဖြစ်ပါတယ်ဇာတ်လမ်းလေးကိုတော့ကျမဆုလည်းတင်ဆက်ပေးသွားမှာပါပြောပြတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ဇာတ်လမ်းလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လေးနှိပ်သွားဖို့နဲ့ဘေးနောက်မှာရှိတဲ့ခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားဖို့မမေ့ပါနဲ့နော်ဒါဆိုရင်တော့ဇာတ်လမ်းလေးကိုအခုပဲစလိုက်ကြရအောင်ပါအမေပြောမေဟဲ့ငတူဘာဖြစ်တာရောမောင်တူမိခင်ဖြစ်သူကိုအော်ခေါ်နေရမှာနွားစာတဲမှာရှိနေတဲ့မိခင်ဖြစ်သူကအော်မေးပါတယ်ဒီအခါမောင်တူနွားစာတဲစီကိုရောက်လာပြီးကျုပ်ရွာတစ်ဖက်သွားမလို့ဟဲ့ဘာသွားလို့မှာရောညနေစောင်းနေပြီဦးဒေါက်တာဟာသားဖြစ်သူမောင်တူကိုမေးလေတော့မောင်တူကတစ်ဖက်ရွာမှာအလူရှိရလေဗျာအမေကလေအဲ့ဒါကျုပ်တငယ်ချင်းအရှိကြီးနဲ့သွားမလို့ပါဗျသားဖြစ်သူအကြောင်းကိုတိချာသိရဲ့ဒေါက်တာတယောက်ပစက်ကိုတင်းတင်းတစ်ချက်ဆေးလိုက်ပြီးနောက်ဒီမေငတို့နင့်ကြောင့်ကမသိလေဘူးလို့နင်ထင်သလားဟဲ့နင့်လောက်ဆက်ပွေးမကြိုက်ဆိုင်ပွေးမကြိုက်ကောင်ကအလူသွားတယ်ဆိုတာလုံးဝမဖြစ်နိုင်ဘူးအခုနင်သွားတာနင့်ကောင်မစီမလားမောင်တူမိခင်ပြောတာရီမှန်နေတာကြောင့်ခေါင်းတကုတ်ကုတ်နဲ့ညှိနေပါတယ်ဒေါ်တာလေးဆက်ပြီးကဲပါဟဲ့သွားချင်တပဆိုရင်သွားအမေမတားပါဘူးဒါပေမဲ့နောက်ကူတော့မလိမ်နဲ့အမေမကြိုက်ဘူးကြားလားဟုတ်ကဲ့မေမောင်တူတရားမိခင်စကားကြောင့်ဝမ်းသာသွားရှာရင်ဒေါ်တာလေးအားကိုးစရာဆိုလို့မောင်တူတယောက်သာရှိပါတယ်။နေရောင်ကြဆုံးပါသွားကြတဲ့ကတူရီတော်သားဖြစ်သူမောင်တူနေသာရုန်းကန်ရှာဖွေခင်ရတယ်။ကိုလေတော်မှလဲလုကြရင်နဲ့လဲအားချိန်မှာတခြားသူတွေချက်မှချက်ရှင်းလိုက်နဲ့မောင်တူတို့သားမိဝမ်းရည်အစဉ်ပြေခဲ့ကြတယ်။နောက်ပိုင်းမှာဖွားမေစိန်ခေါ်ရာကိုမောင်တူလိုက်ပါသွားတတ်တယ်။ဒီခါရီမှာဒေါ်တာမတားဆီးခဲ့ဘူးပါဘူး။ဝဲနောင်သာနေပါသေးတယ်။ရှောင်းရဲ့အသက်ကြီးဆုံးအမျိုးသမီးဖြစ်တဲ့ဖွားမေစိန်ရဲ့အကြောင်းကိုဒေါ်တာသိထားလို့တားဖြစ်သူကိုခေါ်ဆောင်သွားခြင်းအပေါ်မှာလဲဂုံယူကျင်းနေနေတတ်ပါရဲ့မောင်တူတယောက်တစ်ဖက်အင်းနိုင်ရွာကိုတငယ်ချင်းဖြစ်သူအရှိချင်းနဲ့သွားနေခဲ့ပါရဲ့ညနေပဲရှိသေးတော့မလို့အလင်းကကြက်ရှိနေပါသေးတယ်ဒါပေမဲ့သူတို့နှစ်ဦးလက်အတွင်းမှာတမီးကိုစီပါရှိချပါရဲ့ဟေးဟာဖြည်းဖြည်းလျှောက်ပါကွာငါမှမင်းချေလဲအမိလိုက်နေရတာမောရီဟာအရှိကြီးကမောဟိုက်တဲ့နေပြောရခါမောင်တူကအေးပါကွာငါလည်းမိုးမချုပ်ခင်ရောက်အမိသွားနေမိတာမင်းကိုစောက်နေရင်တော့မိုးချုပ်မှပဲရောက်မယ်ထင်ပါရဲ့အရှိကြီးလို့မောင်တူကိုခေါ်ချတဲ့တငယ်ချင်းဖြစ်သူဟာအမှန်မှာအဆက်ငါးပြည်တသအရွယ်သားရှိပါရင်ငယ်စဉ်ကလေးကပုရင်သူ့ရဲ့အရက်ကိုအားလုံးဟာအရှိကြီးလို့ခေါ်ဆိုနောက်ပြောင်ချလို့အမိကြီးဖြစ်တဲ့ကြုံမျိုးဆိုတဲ့အမိကိုဘသူမှမခေါ်ချတော့ပါဘူးနေပါဦးဟာမင်းကောင်မလေးနဲ့ဘယ်မှာချင်းထားတာရောနေကင်းဟာသူ့တငယ်ချင်းငကြောတို့ရပဲလာတော့သူမလိုက်တာရဲ့ကွအိမ်မှာသူ့မနဲ့သူ့ပဲရှိတယ်သူ့မိဘတွေကမြုပ်တက်သွားကြတယ်ဆိုပေအဲ့ဒါကြောင့်တွေ့ကျင်တပဆူလာခဲ့ပါတဲ့အေးမင်းတို့ချစ်ကြိုက်တာဘလောက်ကြာပြီတော့ငတို့ရဲ့ပြောရရင်တော့ကနှစ်ပတ်တသားပဲရှိပါသေးရဲ့အဲ့ဒါလေကိုကြီးအုံးနဲ့အဲ့ရွာလိုက်သွားခဲ့တော့တွေ့မိတာနဲ့ဘေးကလူတွေအလော်ကောင်းတာနဲ့စိုက်မိသွားတာကွအေးဒါဆိုကြည်လဲလုံးမောင်မင်းကောင်မလေးကြည်နေသူ့မကြည်လာတရားရောက်ကစုံအတက်ကိုတက်တယ်ဆိုပြီးလူတွေပြောတာငါချားမိရဲ့ဟုတ်မလေးပြောပါကွာမင်းကလေငါချားမိတာပဲပြောတာပါငတ်တူးရမင်းကိုသေးကြရဆိုပြီးငါပြောသလားဟာအေးပါကွာအေးပါအရှိကြီးပြောတဲ့အကြောင်းအရာတွေဟာမောင်တူးရဲ့နာမှာဆွဲထင်နေခဲ့တယ်ဒီလိုနဲ့အင်းနိုင်ရွာကိုတငယ်ချင်းတွေကရောက်ရှိလာကြပါတော့တယ်အင်းနိုင်ရွာရဲ့အနောက်ပိုင်းမှာနေတဲ့ကြည်ရဲတို့အိမ်စီကိုသာဥတီလာခဲ့ကြရင်ကြည်ရီတို့အိမ်စီကိုရောက်တော့ကြည်ရီကိုအသင်တွေးလိုက်ကြရင်ဟောကိုတူးတို့ရောက်လာကြပြီလားလာထိုင်ကြတော့ကြည်ရီကသူတို့အိမ်ရှိကုပြစ်မှာထိုင်ခိုင်းပါရင်ခဏတော့ကျုပ်လက်ဖက်ပဲသွားပြစ်လိုက်မယ်ရတယ်အေးအကိုတို့မစားတော့အခုအကိုလာတာကလေအင်းနဲ့တွေ့ချင်အောင်တသက်ပဲအိုးဘယ်ဟုတ်မလဲညီမလေးရဲ့သူတို့ညီအက်ခံထားလိုက်အမလက်ဖက်ပွဲယူခဲ့မယ်အေးဟုတ်မမအိမ်လေးကထွက်လာတဲ့ကြည်နာကဝင်ပြောပါရင်ဒီအခါမှာအငယ်မကြည်ဟာမောင်တူတို့နဲ့ကုပြစ်မသားထိုင်ပြီးတော့နေခဲ့တယ်။အရှိကြီးတယောက်ကတော့အလှတစ်မျိုးစီနဲ့လှတဲ့ကြည်နာတို့ညီမကိုငေးမောင်းနေပါရင်ဒါကိုတတိထားမိတဲ့မောင်တူကအရှိကြီးရဲ့ဒုက္ခကိုလက်နဲ့တူကတတိပေးရတယ်။အေးတို့မိမတွေမြုပ်တက်သွားတာကြားပြီလား။မကြသေးပါဘူးကို။မိမိတို့မနေ့ကမှသွားကြလေရဲ့။ပယ်လီရောက်ရင်ဖျားလေးဖူးရင်မော။အော်ကောင်းပါရဲ့အေးရဲ့ဒီမှာလက်ဖက်ရပြီစားကြပါအဲ့လိုဆိုကလက်ဖက်ခွက်ကိုမောင်တူးထံကို
ကြည်လာကမ်းပြီးပါတယ်ဒီအခါအာနာနာနဲ့မောင်တူလက်ဖက်ခွက်ကိုလှမ်းယူလိုက်ပြီးဇိုးနဲ့ထိုးစွာကလက်ဖက်တစ်စုံစားလိုက်ရတယ်ကြည်အေးနဲ့စကားတပြောပြောနဲ့နေပြီးခဏကြာတော့ကဲအေးမူးလေးချုပ်ပြီးဆိုတော့အကူတို့လည်းပြန်ကြအောင်မေဟုတ်အကူလမ်းမှာဂယုစိုက်ကြအောင်နော်ဟုတ်ကဲ့ပါဗျာဒီလိုနဲ့မောင်ရီမေမေညအချိန်မှာမောင်တူတို့တမီတလက်နဲ့ပြန်လာခဲ့ကြတယ်လမ်းမှာငတူမင်းတတိထားမိလားဘာလို့လဲကွာဘာလို့ရမှာလဲမင်းမျက်လုံးကကြည်ရေးစီပဲရောက်နေတာမင်းကကြည်လားမင်းကိုတစ်ချိန်လုံးကြည်နေတာလေအဲ့ဒါကိုမင်းမသိလေဘူးလားဟာမင်းထင်လို့နေပါပါကွာအဟုတ်နော်ငါကောင်ငါတိချာမြင်နိုင်ညတကောင်ချိန်မှာမောင်တူတို့တောင်ထွန်းရွာကိုပြန်ရောက်လာခဲ့ကြတယ်ရွာကိုရောက်တော့နှစ်ယောက်သာနှုတ်ဆက်ပြီးမိမိအိမ်စီကိုသာပြန်သွားကြပါတော့တယ်အရှိရှိလားပြို့အကြီးဟဲ့မောင်အောင်ပါလားရှိတယ်မောင်ရဲ့ညီကမိုးချုံမှာပြန်ရောက်လာခဲ့တာအဲ့ဒါအခုထိမနိုးသေးဘူးအဲ့နေလေးရဲ့ဒါဆိုအရေးကြီးလို့ပြောသူ့ကိုကြုံဝင်နှုတ်လိုက်အောင်မေးအေးခွဲနှုတ်လိုက်နှုတ်လိုက်မောင်အောင်တယောက်အရှိကြီးရဲ့အခန်းထဲကိုဝင်ကအိပ်ပျော်နေတဲ့အရှိကြီးကိုနှုတ်လိုက်ပါတယ်ဟာကောင်အရှိဟာကောင်ထကွာဗျာဟာအရှိကြီးလှုပ်နှိုးခံရလို့အိတ်ချင်မူတူနှိုးလာခဲ့တယ်ဟာကောင်ငါမေကိုကြီးအောင်ထပါကွာပုံမှာအရေးကြီးနေတယ်ဟာဟာကောင်ငါမေကိုကြီးအောင်ထပါကွာပုံမှာအရေးကြီးနေတယ်ဟာဗျာကိုကြီးအောင်ဘာအရေးကြီးတာတော့အရှိငါကနေထထိုင်ကမေးပါတယ်ပုံမှာမင်းတငယ်ချင်းမောင်တို့ဘာဖြစ်တယ်မသိဘူးဟဲ့တောင်းချက်နေလို့တို့တွေသူ့ကိုအိမ်တိုင်းမအောင်ကြိုးချီထားရတယ်ဒေါ်လီတာငါ့ကိုပြောတာတော့မင်းနဲ့သူညအိမ်တိုင်းရွာကိုသွားတယ်ဆိုအမှမင်းတို့ဘာတွေဖြစ်လာကြတာတော့ငါကိုပြောဆက်မှာဟာဟေးတုတ်တူဘာမှမဖြစ်ပါဘူးကိုကြီးအောင်ရာရွာရောက်မှပဲအိမ်ခွဲပြန်သွားကြတာပါဗျအေးဒါတော့မသိဘူးကွာငါကမင်းကိုလာခေါ်တာဦးလေးပါစီကဖွားမေစင်ကိုသွားခေါ်နေပြီအခုမင်းငါနဲ့လိုက်ခဲ့ကွာဟုတ်ကဲ့ကြုံလိုက်ခဲ့ပါမယ်ဒီလိုနဲ့မောင်တူဟိမ်မှာလူစုနေကြပြီအိမ်တိုင်းမှာကျူရီနဲ့ချီနှောင်ခံထားရတဲ့မောင်တူကိုကြည့်ရင်စိတ်မကောင်းဖြစ်နေကြရတယ်မောင်တူကတော့ငါ့ကိုလွတ်ဆန်းငါသွားမယ်ငါသူ့စီသွားမယ်အဲ့ဒီလိုအော်ဟိရုံးကန်နေပါတယ်ဖွားမေစိန်မောင်တူရဲ့အဖြစ်ကိုကြည်ကမောင်အောင်ဘေးကလူတွေကိုပြန်လှုပ်လိုက်ကွယ်မောင်ရင်တို့ကလူတွေမရှိအောင်ကြည့်ပေးထားကြမောင်တူကိစ္စကိုဖွားကြည့်လုပ်ပေးပါမယ်ဟုတ်ကဲ့ဖွားစိတ်ချပါဖွားပြောသလိုကြုံလှုပ်ပေးပါမယ်မောင်အောင်ဟာလာရောက်တည်ရှိသူတွေကိုပြန်ခိုင်းမာတော့တယ်ဖွားမေစိန်ကပြန်ခိုင်းနေဆိုတာကြောင့်ဘသူကမှအထုမတက်ရဲကြောင်ကျင်းကြီးတာကတကြီးဥနှောင်ချိုးဥပစီအရှိကြီးဒေါ်တာနဲ့ဖွားမေစိန်တို့ပဲဖြစ်ပါတယ်။မောင်အုံးတို့ကလာသားတွေကဘသူမှဝင်မလာစေဖို့ခြံပြေးကနေဆောက်ပေးကြတယ်။မောင်တူကိုချီနှောင်ထားတဲ့နေရာစီကိုဖွားမေစိန်ဟာသူ့ရဲ့တောင်ဝင်းကိုထောက်ပြီးတော့သွားပါတယ်။ရုံးကန်အော်ဟစ်နေတဲ့မောင်တူကလည်းဖွားမေစိန်ကိုတတိမမူပါဘူး။ကဲအရှိကြီးမောင်ရင်တီးသမျှဖွားကိုပြောပြစမ်း။ဟုတ်ကဲ့ဖွားအရှိကြီးဟာသူတို့တို့အင်းတိုင်းရွာစီကိုသွားတဲ့အကြောင်းအရာတွေကိုမချွေးမချန်ပြောပြလိုက်ပါတယ်။ကျုပ်သားလေးကိုကဲပါဖွားရေ။သူညကပြန်လာခရင်ကအိမ်ထဲကပစ္စည်းတွေကိုကဲလိုက်။အော်ဆင်းလိုက်နဲ့ကျုပ်သားတော်မရတာပါတော့။ဘေးရင်တွေဝိုင်းထိန်ချလို့သာအခုလိုနေရတာ။ကျုပ်ဖြစ်ဘာလို့လို့ဘာကံရမယ်တကယ်ကိုမသိပါဘူးတော့။ဒေါ်တာတယောက်သားဖြစ်သူအကြောင်းကိုပြောရင်းနဲ့ချုံမွေချငိုကြွေးရှာပါတယ်။ဖွားမေစိန်မောင်တူးကိုကြည့်ရင်းနဲ့တော်တာစကားကိုကောင်းတငိမ့်ငိမ့်နဲ့နားထောင်ပါရင်ပြီးတဲ့အခါမှာသူ့ရဲ့တောင်ဝေးကိုမြေကိုစောက်ချလိုက်ပြီးတော့"ကဲငါမေစိန်ခေါ်မင်းယူစားထားတဲ့ကောင်မအခုလာခဲ့"အဲ့ဒီလိုပြောလိုက်တဲ့အခါရုံးကန်နေတဲ့မောင်တူဟာငိမ့်သက်သွားပါရင်ငိမ့်သက်သွားပြီးတဲ့နောက်ဖွားမေစိန်ထံကိုစူးစိုက်ကြည့်နေခဲ့တယ်ဒီခါဖွားမေစိန်ကညီပါကျန်နဲ့လှုပ်တာလေငါ့ကိုပြောစမ်းကျုပ်သူ့ကိုလိုချင်လို့ဖွားမေစိန်အမေကိုချက်ချင်းပြန်ဖြေပါတယ်။ဒါပေမဲ့အတန်ကတော့မိမတန်ဖြစ်ပါတယ်။ညီလိုချင်တိုင်းပြုစားရအောင်။ငါကခွင့်ပြုရမလား။ဟဲ့ညီကမေစိန်ကိုစမ်းချင်နေပေါ့။ကျုပ်ဘသူ့မှမစမ်းဘူး။ကျုပ်သူ့ကိုလိုချင်လို့လှုပ်တာ။အဲ့တော့တော်ဝင်မပါနဲ့ဘေးဖယ်နေလိုက်။အမေဟာဟာညီလှုပ်ထားတာငါရွာသားဤ။ဒါအပြင်ငါသားတစ်ဖက်ကိုမှညီကလှုပ်ထားတာ။အေးငါတခုပဲပြောမိ၏။ညီလှုပ်ထားသမျှဖယ်သွားပြီ။နောက်ဘယ်တော့မှဒီကလေးကိုအနောက်ရှက်မပေးလိမ့်နဲ့ဒါဆိုညို့ငါခွင့်လွတ်ပေးမယ်အဖေပေးနိုင်ဘူးကျုပ်သူ့ကိုရှာအောင်ယူမှာညီစကားဒါအကုန်ပဲလားဟုတ်တယ်အေးလေဟောမေစေးချောင်းတိတာပေါ့မိကြည်လှရဲ့
ဟင်တော့တော့ကျုပ်ကိုသိရင်ညီးရီမကောင်ညီးတင်နေတဲ့အဆင်ကိုပါငါမြင်ရတယ်ညီးစကားအကုန်ပဲဆိုညီးကငါဖယ်ရှားရလိမ့်မယ်အဲ့ဒီလိုဖွားပေစင်ဟာမမတင်တင်ပြောတဲ့အခါမှာကျုပ်ဖယ်ပေးပါမယ်ဖွားကျုပ်ဖယ်ပေးပါမယ်ကျုပ်မနှောက်ယှက်တော့ပါဘူးတော့ဖွားရဲ့သားတစ်ပေမဲ့မသိလို့ပါကျုပ်တောင်းပန်ပါတယ်အဲ့ဒီလိုကြောက်လန့်တကြားပြောတဲ့အခါမှာဖွားမေစင်စိတ်ကိုလျှော့ပြီးညီးပညာနဲ့ဖွားရှိကိုထပ်ပေါ်မလာမိစေနဲ့အေးမဟုတ်ရင်တော့နောက်တစ်ခါဆိုအဖွားအစိုးမစိုးလေးနဲ့ကြားသလားဟုတ်ကဲ့ကျုပ်ကတိပေးပါရတော့ကျုပ်ဘသူ့အမထပ်မလုပ်တော့ပါဘူးဒါပေမဲ့လေကျုပ်နာမည်ကိုတော့ဘသူမှမပြောပါနဲ့လို့ကျုပ်တောင်းဆိုပေးရစီဒီเจ้าနေသားလူတွေသိရင်ကျုပ်မိဘတွေနဲ့ကျုပ်ညီမလေးကိုပါပြောဆိုကြမှာမို့ပါအေးပါကွယ်ဒီလိုသိလို့လေလူတွေကိုဖယ်ထားတာပေါ့စိတ်ချခုရှိနေတဲ့လူတွေလေဒီစကားဒီနေရာမှာပဲထားကြဖို့ဖွားပြောပါမင်းချစ်ကျေးဇူးတင်ပါတယ်ဖွားအေးအေးဒါဆိုညီးပညာတွေဖယ်ပေးခဲ့တော့ဟုတ်ကဲ့မောင်တိုးတစ်ဖြစ်ကြည်လာဟာခေါင်းကိုမုန်းလိုက်တယ်ခေါင်းမော်ပြီးပြန်ပြီးတော့ငုံအချသူ့ရဲ့ပညာတွေကိုပြန်အန်ချတယ်အဲ့လိုအန်ချပြီးတဲ့နောက်ကျုပ်ကသွားခွင့်ပြုပါဖွားအဲ့ဒီလိုဖွားမေစင်ကိုပြောတဲ့အခါဖွားမေစင်ကခေါင်းညိတ်ပြလိုက်ပါတယ်ကြည်လာထွက်သွားတဲ့အခါမှာမောင်တိုးဟာတိုင်မာချီရဲ့သားမိမျောသွားပါတယ်ဒီအခါမှာမောင်တိုးကိုကရီမော်ကိုပြောင်းတင်ထားလိုက်ကြတော့ဟုတ်ကဲ့ဖွာတကြည်ဦးနှောင်ချုံနဲ့ဦးဖစီတို့မောင်တိုးကိုတိုင်ရနေကျူးဖြီပေးကတွဲကူခေါ်လာကြတော့ရီကရင်ထက်ကမောင်တိုးကိုလဲလျောက်စီပြီးနောက်ဖွားမေစင်ကသူ့ရဲ့ပရိတ်ကျူးလေးကိုမောင်တိုးလက်မှာချီနှောင်ပေးထားလိုက်တယ်ဒေါ်တာကလည်းရေတစ်ခွက်ခက်စီပြီးရေကိုမန်းပေးပါရီဖွားမေစင်မန်းပေးတဲ့ရေကိုဒေါ်တာကိုပေးလိုက်ပြီးသူ့ကိုဖြည်းဖြည်းဝေအောင်တိုက်ပေးလိုက်ဟုတ်ကဲ့ဒေါ်တာဟာသားဖြစ်သူကိုခေါင်းလေးမကရေရီတဖြည်းဖြည်းချင်းတိုက်ပေးပါရင်ဥပစီကတော့မောင်တူအန်ထားတဲ့နေရာစီကိုသွားကြည့်ပါရင်အဲ့ဒီနေရာကိုရောက်တော့ဟာထမိန်စရီပါလားဥပစီတန်းချောင်းတကြီးကလည်းသွားကြည့်ရင်ဒီအခါမှာဥပစီနီးတူအန်အောသွားပါရင်ဖွားမေစင်ကတော့ကဲမောင်တူလည်းတက်တာတော့မှာပါတစ်ဖက်ကမိန်းကလေးကလည်းသူ့စိတ်ကိုအလိုလိုက်ပြီလို့ဖြစ်ဖြစ်သွားခဲ့တာအခုအเจ้าနေကိုလည်းဒီမှာရှိတဲ့လူတွေကမသိတဲ့လို့နေပေးရမယ်။ဒါဖွားအမိတ်ပေးတာမဟုတ်ဘူးနော်။ဖွားတောင်းဆိုတာပါ။စိတ်ချပါဖွား။ကျုပ်တို့ဘသူ့ဘာမပြောပါဘူး။ကျုပ်သားလေးပြန်ကောင်းရင်ကျုပ်ကျင်းနဲ့ပါရင်ဖွားရေးစိတ်ချပါ။အားလုံးကဖွားမေစင်စကားကိုနားထောင်ချပါရင်ဒီအခါဖွားမေစင်ကျင်းနဲ့သွားပါရင်ဒါနဲ့မပြီးသေးဘူးကွယ်။ရွာသူရွာသားတွေရောမောင်တိုးကိုရံရောပါ။ဒီအကြောင်းနေပေးမသိချပါနဲ့။သူတို့အားလုံးမောင်တိုးတယောက်တရေပုရဲဆိုတာပဲ။ပေးတည်ထားလိုက်ကြပါကွယ်ဟုတ်ကဲ့ဖွာဟုတ်ကဲ့ဖွာမေစိန်စကားကိုအားလုံးသဘောတူကြပါရင်အခုဆိုရင်မောင်တူအပြုစားခင်ရတာကိုဘသူမှမသိကြတော့ပါဘူးဟုတ်ကဲ့ပါအခုနားဆင်ကြရတဲ့ဇလန်လေးကတော့ဖွာမေစိန်နဲ့အစာပင်ကျွေးပြုစားသူဆိုတဲ့ဇလန်လေးရဲ့အစဆုံးပဲဖြစ်ပါတယ်ကျမတို့ရဲ့ channel ကနေစိတ်ဝင်စားစရာကောင်းတဲ့ဇလန်ကောင်းများစွာကိုတင်ဆက်ပေးလျက်ရှိတာကြောင့်ကျမတို့ရဲ့ channel လေးကိုစောင့်မျှော်နားဆင်ပေးဖို့အားလုံးကိုဖိတ်ခေါ်ပါတယ်ရှင်။နားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel ကနေဒီနေ့မှပရိသတ်တွေနောက်ထပ်နားဆင်ရမယ့်ဇလဲလေးရဲ့နာမည်ကတော့ဖွားမေစိန်နဲ့လောဘကြီးတားကောင်လို့အမည်ရတဲ့ဇလဲလေးရဲ့အစဆုံးပဲဖြစ်ပါတယ်။ဇလဲလေးကိုတော့ကျမဆုလိုက်ရတင်ဆက်ပေးသွားမှာပါ။ပြောပြတင်ဆက်ပြီးတော့မှဖြစ်တဲ့အတွက်ဇလဲလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို like နဲ့ subscribe လေးနှိပ်သွားဖို့နဲ့ပြီးနောက်မှာရှိတဲ့ခေါလောင်းလေးကိုလည်းနှိပ်ပေးသွားဖို့မမေ့ပါနဲ့နော်။ဒါဆိုရင်တော့ဇလန်လေးကိုအခုပဲစလိုက်ကြရအောင်ပါ။ဒီနေ့မှာတော့တောင်ထွန်းရွာရဲ့မှာသတင်းစကားတစ်ခုဟာပြန့်နှံ့လို့နေပါတယ်။အဲ့ဒီသတင်းကတောင်ထွန်းရွာရဲ့မုတ်ဆိုးကြီးဦးခုံနဲ့အမေလိုက်ဝါသနာပါသူရွာသားနှုံးတို့ပျောက်ဆုံးနေကြတာပဲဖြစ်ပါတယ်။ပျောက်ဆုံးနေလို့အလုံးဝမှတ်ယူထားကြတယ်။အချောင်းကတော့တပည့်လောက်နေပြန်ရောက်လာကြမှာဖြစ်ပေမဲ့လေအခုတော့တပည့်ထဲကျော်လွန်လာခဲ့ပြီ။ဒီလိုကျော်လွန်လာတဲ့ရက်တွေကြောင့်မိသားစုတွေကလည်းစိုးရိမ်နေကြတာဖြစ်ပါတယ်။ဒီတည်းကတပြေးပြေးပြည့်နှံ့လာပြီးတော့ဒေါ်အတွင်းကိုလိုက်သွားပြီးရှောက်ဖွေချဖို့ရွာသားတွေကပြင်ဆင်နေကြတယ်။ပြင်ဆင်နေတဲ့ရွာသားတွေထဲမှာမောင်အုံးနဲ့မောင်တိုးတို့လည်းပါရှိကြပါတယ်။ဟဲ့မောင်အုံးနဲ့မောင်တိုးနင်တို့နှစ်ယောက်ကိုဖွားမေစင်ကသူ့အိမ်ကိုလာခဲ့ပါအောင်နဲ့ငါ့ကိုပြောခိုင်းလိုက်တယ်။ရွာသူမိမငယ်ရဲ့စကားကြောင့်ခုပြစ်မှာအများနဲ့ထိုင်ကစကားပြောနေတဲ့မောင်အုံးနဲ့မောင်တိုးတို့ဟာချက်ချင်းကပြည့်ခင်ကနေဆင်းလိုက်ကြပြီတော့ခဏကွာဒူဖွားစီကိုသွားလိုက်ကြအောင်မေလာမောင်တို့ဒူသွားချစုအဲ့ဒီလိုမောင်အုံးဟာတခြားသူတွေကိုပြောလိုက်ပြီးရင်တော့မ
မောင်တူကခေါ်ကနေရနေထွက်သွားပါတော့တယ်။ဖွားမေစင်ရဲ့အိမ်စီကိုခက်သွက်သွက်ထွက်လာခဲ့ကြရင်ဟဲ့ဘယ်သွားချမလို့ရော။ဩဒါနဲ့တော်ရင်လိုက်ဖို့အရင်ကမာထူးတုံးဟဲ့ရွာသူအမျိုးသမီးကြီးဟာရွာကလာသားခေါင်းဆောင်တယောက်ဖြစ်တဲ့မောင်အုံးကိုမေးပါတယ်။မောင်အုံးတို့ကလေအဲ့ဒီအမျိုးသမီးကြီးရဲ့အနာမှာခဏရက်လိုက်ချပြီးတော့တော်ရင်လိုက်ဖို့ကတိုင်မီနေကြတော့မေးဗျ။လူကတယောက်တမျိုးဆိုတော့မပြီးနိုင်ဘူးအရှိရဲ့အေးပေါ့အေးပေါ့ကျုပ်တို့သွားအောင်မေဗျာဟောကျုပ်တို့အခေါ်လွှတ်လိုက်လို့သွားမလို့အော်အေးဒါဆိုသွားကြလीသွားကြအမျိုးသမီးကြီးကိုနှုတ်ဆက်ပြီးတော့ဟွားမေစိန်အိမ်ကိုဆက်လျှောက်လာခဲ့ကြတယ်ဟွားမေစိန်ရဲ့အိမ်ဝိုင်းကိုရောက်တဲ့အခါမှာတော့အိမ်ချဲဝိုင်းတကကလည်းအသင့်ဖွင့်လာတယ်သူတို့တို့ချဲဝိုင်းလေးကိုဝင်လာခဲ့ကြတဲ့အခါကုပစ်မာထိုင်ကပြောင်းမှုစစ်လေးကြီးကိုဖွာဆိုင်နေတဲ့ဟွားမေစိန်ကိုတွေ့လိုက်ကြရတယ်ဟွားမေစိန်ကလည်းသူတို့နှစ်ဦးကိုကဲလာကြလာကြဖွာမောင်ရင်တို့အလာကိုစောင့်နေတာကွ။ဘာကြောင့်ရှိတာလဲဖွာကျုပ်တို့လည်းအလုံများလို့ဖွာစီကိုမလာမိကြဘူး။မောင်အုံးဟာကုပြစ်ခင်မှာဝင်ထိုင်ရင်းနဲ့ပြောပါတယ်။ဖွာမေစင်ကလည်းမောင်ရင်တို့ကတော်ရဲလိုက်သွားကြမယ့်ကိစ္စအတွက်အလုံများနေတာလား။ဟုတ်တယ်ဗျ။ကျုပ်တို့ကတော့စောင့်ကြည့်နေတယ်။ဒါကိုကျန်တစုကအချိန်မဆွဲကောင်းဘူးဆိုပြီးလိုက်ဖို့ပဲပြောနေကြတော့ဝေခွဲမိရဖြစ်နေကြတော့မှာပဲ။အေးမောင်ရင်တို့ကိုဖွာခေါ်တာလေဒီကိစ္စပဲ။ဟွားမေစင်ဟာပြောင်းမှုပဲဆင်းလိတ်ကြီးကိုမန်ပါပါတောက်နေပြီးတဲ့နောက်ခဏကြာမှငြိမ့်သက်ပြစ်လိုက်တော့ရင်ဒီကိစ္စဆိုတော့ဘာများလေးဖွားရဲ့အဲ့ဒီလိုမောင်အုံးကစိတ်ဝင်တစားနဲ့မေးပါတယ်မောင်တူကစကားဝိုင်းမှာဝင်မပြောဘဲနဲ့နားထောင်နေခဲ့တယ်မောင်ရင်တို့ရီကိုဖွားကတော်ရီကိုလည်းမသွားစေချင်ဘူးဒါနဲ့မောင်ခိုးတို့တော်လိုက်ထွက်တာဘယ်တော်ရုံကွယ်တားကောင်ရှာတာဆိုတော့တဖန်တော်ထင်နေဗျမောင်အုံးကချက်ချင်းပြန်ဖြေပါတယ်တောင်ထူးရွာရဲ့အနောက်စူးစူးမှာတောတစ်ခုရှိပါတယ်။အဲ့ဒီတောကသားကောင်ကြီးမရှိပါဘူး။အခုမုတ်ဆိုးကြီးဥခိုလိုသွားတဲ့တောဟာတပန်းတောအမည်ရှိပါတယ်။အဲ့ဒီတောဟာတညာအိတ်လောက်ပဲသွားရပါတယ်။အေးဖွားပြောတာမောင်ရင်တို့သိချမှတ်ထားကြ။နောက်နေ့ရက်နေ့မောင်ခိုးတို့သုံးယောက်ပြန်ရောက်လာကြလိမ့်မယ်။ဒါပေမဲ့တယောက်ကတော့အသက်ပါလာမှာမဟုတ်ဘူး။ဒါတော့ဘသူ့မှာမပြောလိမ့်နဲ့။ကြားကြရလားမောင်ရင်တို့။ဟုတ်ကဲ့ပါ။ဒါဆိုကျုပ်တို့ကဘာဆက်လုပ်ရမှာလဲ။မောင်ရင်တို့လုပ်ရမှာဖွားအလုံးကိုနောက်နေ့ရက်လောက်အခြေအနေလေးစောင့်ကြည့်ပေးကြဖို့မှားလိုက်တယ်ဆိုတာပြောပြပေးရုံပဲ။ဟုတ်ကဲ့ဖွားကျုပ်တို့အလုံးကိုပြောလိုက်ပါမယ်။မောင်အုံးရဲ့အဖြေအဆုံးမှာဖွားမေစင်ဟာသူ့ရဲ့ခေါင်းတငိမ့်ငိမ့်နဲ့ပြုတ်မှုနေပါတယ်။ဒီလိုနဲ့မောင်အုံးနဲ့မောင်တို့တို့ဖွားမေစင်အိမ်မှာခဏနေပြီးတဲ့နောက်ပြန်လာချပါတော့တယ်။အပြန်လမ်းမှာကိုယုံဥခုလိုဘာဖြစ်ကြတယ်မသိဘူးနော်။ဖွားပြောလိုက်တဲ့တယောက်တည်ရဲဆိုတာဘသူလို့ထင်တော့ကျုပ်တို့ကရောသွားကြည့်လို့မရဘူးလားမင်းပြောတယ်လို့သွားကြည့်နေပေးထားတို့ရီလေတော်ရီမှာအခက်တွေ့ပိုဆူးတာပေါ့ဖွာကြောင့်လေမင်းတည်ရဲနဲ့ဖွာလူတွေကိုကဲတင်နေတာလေအခုလို့ပြောတာလေအကြောင်းရှိမှာပဲအဲ့တော့တို့ရီကဖွာပြောတယ်လို့လှုပ်ပေးချင်ုံမဲပေါ့ကွာအေးပါဗျာကျုပ်ကသဘောပြောတာပါမောင်အုံးနဲ့မောင်တို့တို့ဘာစကားမှဆက်မပြောဖြစ်ကြတော့ဘူးရွာတကြီးဦးနောက်ချိုးရဲ့အိမ်ကိုသွားကဖွားမေစင်ရဲ့အမစကားကိုပြောပြချပါတယ်။အဲ့ဒီစကားကတကြီးဦးနောက်ချိုးအားတစ်ဆင့်တောကိုလိုက်သွားဖို့စိုင်းပြင်းနေကြတဲ့ရွာသားတွေထံကိုရောက်သွားကြပါတယ်။ဖွားမေစင်ရဲ့စကားကိုရွာသားတွေထံကိုရောက်ရှိသွားပါတော့တယ်။ဖွားမေစင်ရဲ့စကားကိုဘသူကမှမငြင်းဆန်ဝင့်ချောင်းဖွားမေစင်ပြောတယ်လို့အချိန်တရက်လောက်စောင့်ကြည့်ပေးကြတယ်။အချိန်တရက်ဟာတပြေးပြေးကုန်ဆုံးလို့လာခဲ့ပါတယ်။အမှန်ပဲအဲ့ဒီနေ့ရဲ့ကုန်နာနဲ့ဖွားမေစိန်ပြောတယ်လို့မုတ်ဆိုးကြီးဥခိုတို့တော့ရွာကိုပြန်ရောက်လာကြတယ်။နောက်တစ်ခါမှလည်းဖွားမေစိန်ရဲ့အပြောအတိုင်းမှာပဲရွာသားတယောက်ရဲ့အလောင်းလေးပါရှိလာခဲ့ပါတယ်။မုတ်ဆိုးကြီးဥခိုနဲ့အတူလိုက်ပါသွားတာကရွာလေပိုင်းကညီကိုဖြစ်တဲ့စိုးကျော်နေစိုးအောင်ညီကိုပဲဖြစ်ပါတယ်။အခုတည်ဆုံးတာကအငယ်ကောင်ဖြစ်တဲ့စိုးအောင်မေဖြစ်ပါတော့တယ်။စိုးအောင်တည်ရတာကနှာတူကြိုက်တယ်လို့မုတ်ဆိုးကြီးဥခိုတို့ကပြောပါတယ်။နှာတူဆိုတာကတော့မွေးမွေးကိုပြောတာဖြစ်ပါတယ်။ဒီထက်ပိုပြီးတော့ဘာစကားမှလည်းမေးမိရလို့အလုံးကလည်းပုတ်ဆိုးကြီးဥခုနဲ့စိုးကျော်တို့ဘာမှလည်းမမေးတော့ပါဘူး။စိုးအောင်ရဲ့အာသူဘဟာရွာလူကြီးရဲ့အကူအညီနဲ့ပြီးဆုံးသွားခဲ့ပါတယ်။စိုးအောင်ရဲ့အာသူဘပြီးနောက်တစ်ရက်မှပုတ်ဆိုးကြီးဥခုဟာဝါမေစိန်အိမ်ကိုရောက်ရှိလာခဲ့ပါတယ်။အဲ့ဒီအချိန်ဝါမေစိန်အိမ်မှာမောင်အုံးနဲ့မောင်တို့တို့ရောက်ရှိနေခဲ့ကြတယ်။ဟာဥခုဒါလေဗျာ။မောင်တို့ကဝိုင်းနေဝင်လာတဲ့ဥခိုကိုကုပြစ်ခင်မထိုင်နေလှမ်းခေါ်လိုက်တယ်။မောင်တို့ကိုမြင်တဲ့အခါမှာဥခိုရဲ့မျက်နှာဟာအနှဲငယ်ပြည့်ရွေးလိုသွားတယ်။မောင်တို့ကမသိပေမဲ့လေ
ความเหมือนสิ่งอ่ะเก๋ถ้าใช่มามังคุยพารีมยาตัววินิราโรพะพามามาเข้าป่าพ่อยบางส่วนที่อุคุยที่งอนี่เรศการีเปียยูนี่อามุยาริจักความเหมือนสิ่งอ่ะบางส่วนที่อุคุจีกาน่ะเอชิวินไทยพ่อผมมาอยู่เปลี่ยนใจนี่ละสิ่งนี้มาเข้าละอคุยาวนี่เรามังอุนี่มังดูสุระพ่อยตารีลูพี่นี่เรศรีพามามาส่วนมันนี่โอเคพ่อเหมือนสิ่งเรศการจักบางส่วนที่อุคุยมีน่าฮะเปลี่ยนเลยจีเลนตัวไปแล้วก็เปลี่ยนเข้ามาวิมีรถไทยมาเลยจู่พ่อเอ็มพูดเสียสิ่งเหลวมาพยาดีจังเลยแต่ชาติเรียวเลยไม่เปลี่ยนพยาเจมูเปลี่ยนพยาเลยไม่เต็มมือเลยเจ้าเทนเองมาเอ็มโน่ตัวเองมาจงเงี้ยจังเลยล่ะพ่อไม่เสียมีอะไรดีเข้ามาบางส่วนที่อุคุอ่ะกังหูยิ่งพยาไปเขาเดี๋ยวพ่อจู่เปลี่ยนเลยไอ้จังไหมเปลี่ยนเลยพ่อเลยตีเจนี่ล่ะบางส่วนที่อุคุเปลี่ยนพยาไม่จังหูมององเนี่ยมองดูรูเนี่ยลุงจวนเสวยสานิจายมองดูกันชินรีขวัญจุยจุยชินรีริวไรเงี้ยปีท้าไปมององารอสบิชีจิวพี่ตลูทงพวยสีท้าวียันนาเทมาบุษย์มวยรีอภูติจุยเนี่ยชูเชคันนี่เนี่ยมุสูจิอุคูจีนีเข้าไปมุสูจิอุคูพยมีอาจารย์ยาวูตีชาหน้าท้าวนี่เลยสุเลยมามาบ่าวเอรีนี่ฮะมุสูจิอุคูเนี่ยดูสู้จรูยี่กูเนี่ยดอรี่ก็ไล่ป่าลากเร่มอสูอัลโลก็มาเล่าผู้วิเมลีงับยีทวารีชีเรสูอังฮาดอโก้ไล่เชิงเข้าไปยีพี่ตูสูอังอุสิมิชาลูอากูพี่เตสูจอเล่ไล่ป่าลากเร่มอสูจีอูโคมาตากังพี่ผู้ดูลีตเล่แต่ชูเชตเล่ป่าชีไปสูอังมากะแล้วเดชาลังลีกว่าตเล่ป่าลายสูจอมาโรแต่เชตเล่ตาป่าลากเร่ตรูตองฮาตินจ้าเอกีเน่แต่แพนโตยับลากเร่ดอริมาตากองชาพุยเจมาตากองเงรีพิจิตโตเจดุยงัดดุยกูสู้อังฮะไม่พิเคชมาตากองจีริโอตาพิเคโลวายมุสูจีอุคุฮะสู้อังเย่ตบโอไตนานีปีวายทีโลเนโตยาวชีเย่ลีเอตากาลาดุยตากองไม่พิเคนายชาตีบ่าวยูซองลาจาเย่ไอเชฮินริโอตาเชพิโอซาตาวจายาเย่ปะทูกว่าชีฮะตะแพนเป็นนาเล่เซนทูทามิตะแพนตีลาซาเย่โตกองดูริพิเคจาระบ่အဲ့ဒီလိုမုတ်ဆိုးကြီးဥခုအပြောတဲ့အခါမှာကျန်တဲ့ယောက်ကလည်းသဘောတူကြပါတယ်ဒီလိုနဲ့လင်းစင်ထိုးကြရင်တားကောင်အလောင်းစောက်ကြည့်နေကြတယ်စောက်ကြည့်နေစမှာသူတို့ရဲ့မြင်ကွင်းကိုရောက်လာတာကတောကြောင်တကောင်ဖြစ်နေတယ်ဒါပေမဲ့တားကောင်ကြီးသာရလိုပြီးအဲ့ဒီတောကောင်ငယ်ကိုမပစ်ခဲ့ကြပဲနဲ့လက်ဆောင်ပေးလိုက်ကြတယ်ထပ်မံစောက်ကြည့်ကြတဲ့အခါမှာကြီးတကောင်ဟာတဖန်းသီးတွေကိုအေးအေးလူလူစားတောက်နေခဲ့တယ်မုတ်ဆိုးကြီးဥခုဟာမဆက်မှာကိုးနေဝိုင်းနဲ့ကြီးကိုအကဲခတ်နေခဲ့တယ်။ဥခုပြစ်လေဗျာ။အဲ့ဒီလိုဆိုအောင်ကလေးတဲ့ပြပြနေပြောတယ်။ဒီကမုတ်ဆိုးကြီးဥခုဟာဆိုအောင်ကိုလက်ကပြကပြစ်လို့မဖြစ်ဘူးဟာ။သူ့မှာကိုဝင်ကြီးနဲ့မုတ်ဆိုးတို့စီအတိုင်းမျိုးရှိတဲ့သားကောင်ကိုဥခုမပြစ်ခတ်ပါဘူး။ဒါပေမဲ့ဆိုအောင်ကစူဖြိုးလာတဲ့အဲ့ဒီကြီးကိုပြစ်ခတ်လိုပါတယ်။ဒါကြောင့်မုတ်ဆိုးကြီးဥခုလက်ကဒူးလေးကိုတောင်းယူပါတယ်။ဥခုဟာဆိုအောင်ရဲ့လုံရဲ့ကြောင့်ကြောင်အန်းကကြည်နေမိပါတယ်။ဒီချိန်ဆိုအောင်ဟာကြီးကောင်ကိုပြစ်ခတ်လိုက်တဲ့အခါမှာမကျွမ်းကျင်ပေမဲ့လည်းငှက်ပြစ်ခတ်နေကြမလို့ဆိုအောင်ရဲ့လက်ဟာကြီးကောင်ရဲ့ဝမ်းပိုက်ကိုထိုးဆိုင်သွားစေပါတယ်။ဒူးလေးနဲ့ပြစ်ခတ်ရတဲ့ကြီးကောင်ဟာဝမ်းပိုက်ပေါက်သွားပြီပဲလေ။ကြောင်လန့်စိတ်နဲ့ပြေးပါတော့တယ်။ဟာမင်းကမပြစ်ပါနဲ့ဆို။ပုံဆိုးကြီးဥခုဟာသူ့ရဲ့ပါးစပ်အတွင်းမှာကိုးနေကိုဖွေးကနေထွေးထုတ်ကဆိုအောင်ကိုပြောလိုက်တယ်။ဆိုအောင်ကတော့ထွက်ပြေးသွားတဲ့ကြီးကောင်နောက်ကိုသာအသေးအံပြေးလိုက်တော့ရင်စိုးကြုံနေမုတ်ဆိုးကြီးဥခုရောမှာလင်းစင်ပေါ်မှာသာကြံ့ဤခဲကြပါရင်အချိန်စားတဲ့အခါမှာစိုးအောင်တယောက်ပြန်ပေါ်မလာတဲ့အတွက်မုတ်ဆိုးကြီးဥခုရောနေရောက်စိုးအောင်ကိုရှောက်ဖွေရပါတော့ရင်အဲ့ဒီလိုရှောက်ဖွေတဲ့အခါမှာတစ်ပင်တစ်ပင်ရဲ့အရှိမလဲကျနေတဲ့ကြီးကောင်နဲ့အဲ့ဒီကြီးကောင်ရဲ့အနီးမှာပဲလဲကျနေတဲ့စိုးအောင်ကိုတွေ့လိုက်ကြရတယ်သူတို့တွေ့ရှိချိန်မှာစိုးအောင်ဟာအသက်မရှိတော့ပါဘူးစိုးကြော်တရားညီဖြစ်သူကြည့်တဲ့အခါညီဖြစ်သူစိုးအောင်ရဲ့ခန္ဓာကိုယ်ဟာပြနှမ်းလို့နေပါတယ်။ပုံစိုးကြီးဥခုဟာတောမှုဆိုပြီးမှအခြေအနေကိုကြည့်ပြီးစိုးအောင်ဒီကောင်ကြီးတဲ့ကိုတွေ့ပြီးဝမ်းသာအားရလာပုံမေး။ဒီကဒီတစ်ခေါင်းဝါနာနှာတိုးမမြင်တော့ဟိုဟာသူ့လမ်းကြောင်းပိတ်တော့ထားကိုက်လိုက်တာပေါ့ကွာ။အဲ့ဒီလိုပြောလိုက်တဲ့အခါစိုးကြော်တရားညီဖြစ်သူတွေစိတ်မကောင်းဖြစ်နေရတယ်။ဒီလိုနဲ့ကြီးတဲ့ကိုအမဲဖြတ်ပြီးရင်တော့စိုးအောင်ရဲ့အလောင်းကိုရွာကိုတိတ်လာခဲ့ကြတယ်။မုတ်ဆိုးကြီးဥခုပြောပြတဲ့စိုးအောင်ရဲ့အဖြစ်ပြက်ကြောင့်မောင်အောင်တို့
จะเต็มหนีเราท่าใจยังไงพ่อแม่เสียฮะสู้เอาไว้เอพี่กูที่ชีตัวเองเข้ามาเกาหลีจะยังไงเนี่ยเพื่อนในมือมังคุยเลวไปเอซาจุยราเขย่าเราเลวโซ่ใจบีพี่กูน้าวอะไรลูกตาพี่มาเราดีจังโอ้โมโซจิอุคุเนสู้จ่อพ่อแม่เสียนูตาที่ชีจ้าไปโอเคปะคุณน่าเสียงอะไรสั่นเลยกันเราพ่อแม่เสียนี่เลวไปตาเขาสุดเลยสั่นเลยอาซาส่งไม่พี่ไป จมารุยเฉนิงานี้เซเวนซาจิอาเกาเนสแสดงเงาเหมียวสาวเดินเส้นไปเรียชีราจ้าจมารุยเฉนิงลิวสั่งเหมียวน้าเสียงเบี้ยวอาลุงอุปเปกอมาเรชีน้าเสียงเบี้ยเรียเปรตเหมียวอาลุงอุจิจูทูเวจมาเรชี